Hello, မင်္ဂလာပါ။ဒီနေ့ကတော့ဒီဒီမြမြရုပ်ရှင်ဆက်ကစရိုက်တဲ့နေ့ပါ။အဲ့ဒါဒီနေ့ရိုက်မဲ့စင်းထဲမှာဒီဒီမပါသေးဘူးပေါ့နော်။ဒါပေမဲ့မတင်စားဝန်ကျော်လို့စရိုက်နေပြီ။အဲ့ဒါသူတို့ဘလို့ရိုက်လဲဆိုတာတွားလေးလာမလို့ပါ။ Okay? အဲ့ဒါဆိုရင်ကျွန်တော်တို့တွားလိုက်ရအောင်နော်။သူတို့ရဲ့ရိုက်ကွန်းထဲ။မြမြတော့တိုက်ရှာနေ။သူတို့ဒီနားမှာတော့ကြောက်ရပါနော်။ Okay? ဒီရေတံခွေရှိပြီဆိုတော့ပဲအင်းနေမှာဒီနားလေးကအိမ်တိမ်တော့ဖြစ်နေမှာပေါ့နော်အချက်ကားချက်ပြီးမှရှာနေတယ်ဟုတ်โอเคတွေ့ပါပြီတွေ့ပါပြီဘယ်မှရိုက်နေလဲနားနေကြလို့ပေါ့ရိုက်နေဘယ်နိုင်တော့ပြီမှာစကားအခြေကြီးပြောလို့မရဘူးဒါပေမဲ့ကြည့်လိုက်ရအောင်နော် Hello Vlog ကြိုက်နေရပါတယ်ကင်မရာတတိလေးနဲ့ကြိုက်တာစင်ပြီးပါနော်စင်ပြီးပါဆိုတော့အခုလန့်ချ်တိုင်းအကောင်သမင်းစားရတဲ့အချိန်ပါဟာဝေးဦးခင်းနေမြိုင်ဆိုအခု MC ကအင်တာဗျူးလာတာကျွန်တော်ပြီးမှကြတော့ပါတယ်ဆက်မလာဆောင်ကြည့်ပြီးပြည်သက်ရအောင်ကျေးဇူးတင်ပါတယ်ကျမများကတော့တကယ်ရှိတယ်လို့ယူရပြိဿတွေဆိုရောရှိပါတယ်လို့ပြောနေထားတဲ့ပြိဿတွေဆိုရောပြိဿမျိုးစလုံးတို့အပြည့်စုံနဲ့စကားပြောကျွန်တော်အားလုံးပြည့်စုံပါလို့ဒါကဘာလဲဆိုတော့ဒီကဘာသာနဲ့အဆောင်းလို့ပြောတာကျွန်တော်တို့ပါလေပါပြီးပြန်ကျွန်တော်ပြန်ပြီနော်โอเคนามาเปลี่ยนแล้วใช่มั้ยโอเคไปๆเนาะไปมาต่อเลยบ๊ายบายบ๊ายบายบ๊ายบายครับครับโอเคมาต่อเลยเนาะบ๊ายบายนามาด้วยมั้ยเนาะที่อุ๊ซอยังก้าวมาเลยบ๊ายบายโอเคต่อไหนนะกูบ๊ายบายบ๊ายบายบ๊ายบายโอเคเปลี่ยนบีดาราดีๆไอ้ปรมาอุ๊ซอเจ๋งပြုတ်ဆောင်တာလာကြည့်ချင်းဖြစ်တယ်ပေါ့เนาะဟိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့เนาะသူတို့ကင်မရာအင်ဂယ်တွေယူအားကအရန်မိုက်တယ်ကင်မရာအင်ဂယ်တွေယူအားရိုက်တဲ့ပုံစံပြုတ်ဆောင်တဲ့ပုံစံ This is my first experience ဆိုတော့လေဟိုရပညာကြီးအများကြီးရလိုက်တယ်ဒီနေ့ကတော့ဒီပြုတ်ဆောင်ရမယ့်အခက်မပါဘူးပေါ့เนาะအဲဒါကြောင့်မို့ယုံကိုပြန်တော့မလို့ပါ Okay အခုကတော့ဒီယုံပြန်မလို့ပါယုံပြန်ပြီးမှအလုပ်ကိစ္စလေးရှိရပေါ့နော်အလုပ်ကိစ္စလေးရှိရဆိုတော့ရုံပြန်ပါမယ်ရုံပါလေအများကြီးလောက်ပါမယ်တင်တန်းလေးဖွင့်တော့မှာပေါ့ဒီကြီးဖွင့်ထားတဲ့တင်တန်းအဲဘာရှိလဲဆိုရင်ဒီလိုဒီဒီနဲ့ဖြိုးဖြိုးနဲ့ဖွင့်ထားတဲ့တင်တန်းက soft skill ပေါ့နော် soft skill တင်တန်းရှိရပြီးရင်ဟို influencer ဖြစ်ရှင်တဲ့တူရဲ့အတွက်ပေါ့နော် less brand less influencer ဆိုတဲ့တင်တန်းလေးဖွင့်ထားတယ်အဲဒါကြောင့်မို့ဟိုအဲ့ဒီတင်တန်းအတွက်ပေါ့နော်ဒီကြီးကကြော်ညာ post တွေကိုလှုပ်ရှားရှိလို့တာအင်ဂျင်နီယာပါရန်ကုန်မှာတော့ထုံးစံအတိုင်းပေါ့နော်ကားလည်းပိတ်တယ်နေလည်းပူတယ်ဆိုတော့တော်တော်လေးကိုခြွေပြန်နေအစရောရောင်းအစရောဒါလည်းဒါတော့ကျွန်တော်အခုလက်ရှိရုံးပေါ့နော်ဒီနေရာလေးကတော့ဒီဒီဗီဒီယိုရိုက်နေကြနေရာဆိုတော့လူတွေအကောင်အောင်မှတ်မိမှာပါဒါဒီဒီကီးဘုတ်နေချင်တဲ့နေရာဟဲ့ဆမ်ယူရောကျွန်တော် graphic designer ပြောင်းနေပါတယ်
Yeah, graphic designer. In that area, then. Oh, my son, you're a graphic designer. Slate cool down, you are. Okay. Okay, as we end, did you get vlog Leo? Do you have a song that like my man? Did you Leo? GBA, do you have a YouTube channel? Subscribe, no, Leo, so yeah, subscribe.